္ဂလာပါ Long Life Living Channel လေးရပြန်လဲကြိုဆိုပေးပါတယ်နော်ဒီကနေ့မိသားစုတွေကိုပေါ့နော်အားပေးစကားလေးပြောချင်တယ်အဲ့ဒါကဘာလဲဆိုရင်ကျမတို့ရဲ့အင်မတန်မှအရေးကြီးတဲ့စဉ်ဆက်မပြတ်ပေါ့နော်စက္ကန့်တိုင်းမှာအလုံးလုံးနေတဲ့ကျမတို့ရဲ့နှလုံးသားလေးပါကျမတို့ရဲ့နှလုံးသားလေးကိုပေါ့နော်အပေကဲတို့ကျမတို့ကျမ်းမအောင်နေထိုင်စားတော့သွားလာပြီးတော့မှစိတ်နေသဘောထားတွေထားရမလဲဆိုတဲ့အရာကိုပေါ့နော်တီးဖို့အင်မတန်မှရန်ရည်ကြီးပါတယ်စိတ်ထားတွေထားတတ်ဖို့အင်မတန်မှရည်ကြီးပါတယ်ကောင်းမွန်စွာပေါ့နော်ကျမ်းမာဖို့အတွက်နေထိုင်ဖို့အတွက်အရန်ရည်ကြီးပါတယ်ပေါ့နော်အဲ့ဒါလေးကိုဒီကနေ့အားပေးစကားပြောချင်တယ်ကျမ်းစာထဲမှာပေါ့နော်တမန်ကျမ်းစာထဲမှာဆိုရင်တုတ်တန်ကျမ်းခန်းကြီး၄အငယ်23ထဲမှာပြောထားလဲဆိုတဲ့အခါမှာပေါ့နော်နှလုံးသည်တဲ့အသက်ရဲ့အခြေမြစ်ဖြစ်သောကြောင့်သင်ရဲ့နှလုံးကိုအထူးသဖြင့်စောင့်ရှောက်လို့ဘုရားခင်ကမှားထားတာဖြစ်တယ်ကျမတို့ရဲ့နှလုံးသားလေးကအင်မတန်မှအရေးကြီးလို့ဘုရားခင်ကကျမတို့ရဲ့နှလုံးသားလေးကိုစောင့်ရှောက်ပါလို့ပေါ့နော်မှားထားတာဖြစ်တယ်သူကတော့ဖန်ဆင်းပြီးဖြစ်တယ်ကျမတို့ကစောင့်ရှောက်ဖို့ကကျမတို့ရဲ့တာဝန်ဖြစ်တယ်ဘုရားရဲ့အမိန့်အာဏာဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့ကျမတို့ပေါ့နော်ဒီကနေ့နှလုံးသားလေးကိုအဖေကဲသို့စောင့်ရှောက်ရမည်လေးပေါ့နော်အနေငယ်လေးလေ့လာကြရအောင်နော်နံပါတ်1ကတော့ပေါ့နော်ကျမတို့မိသားစုတွေကျန်းမာရေးနဲ့ညီတဲ့အစားအသောက်တွေကိုပေါ့နော်ဒီနှလုံးကျန်းမာဖို့အတွက်ဆိုရင်ကျန်းမာရေးနဲ့ညီတဲ့အစားအသောက်တွေရှိပါတယ်နောက်ဗီဒီယိုလေးမှာပေါ့နော်ကျမပေါ့နော်ဒီ part တစ်ခုပြီးတစ်ခုကျမသင်ပေးမယ်ပေါ့နော်အဲ့ဒါလေးတွေကိုသတိထားပြီးမှစားကြရအောင်ပြီးတဲ့အခါမှာနောက်တစ်ခုကပေါ့နော်ကိုယ်လက်လှုပ်ရှားမှုတွေကိုလုပ်ဖို့လိုအပ်ပါတယ်အခုချိန်မှာဆိုရင်ပေါ့နော် gym တွေဆိုအရန်ခေတ်စားတာဖြစ်တဲ့လေ့ကျင့်ခန်းတွေအရန်ခေတ်စားတဲ့အမျိုးမျိုးသောပေါ့နော်ဒီ tai chi တွေအမျိုးမျိုးသောကျန်းမာရေးပေါ့နော်ကိုယ်လက်လှုပ်ရှားမှုလေးတွေကိုလည်းပဲတကယ်ပဲအရေးကြီးပါတယ်လုပ်ဖို့လိုအပ်ပါတယ်နောက်တစ်ချက်ကတော့ဘာလဲဆိုတဲ့အခါမှာစလိတ်လုံးဝတောက်လို့မရပါဘူးเนาะကျွန်တော်စလိတ်တောက်တဲ့ပေါ့เนาะသူတွေရှိတယ်ဆိုရင်တော့နှလုံးမှာအင်မတန်မှဒုက္ခပေးနိုင်တာဖြစ်ပါတယ်ပေါ့เนาะနောက်တစ်ခုကကြတော့ကိုယ်ခန္ဓာအလေးချိန်လေးကိုတဲ့ထိမ့်သိမ့်ပါကျမရဲ့အရက်ဆိုရင်9ပေ9ဖြစ်တယ်ခန္ဓာကိုယ်ကကြတော့ပေါင်130လောက်ပဲကျမထိန်ထားတာဖြစ်တယ်ပေါ့เนาะအဲ့ဒါမျိုးဆိုရင်နှလုံးတွက်ကိုလည်းပဲအကောင်းတာဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်ပေါ့เนาะစိတ်ဖိစီးမှုတွေကိုကောင်းကောင်းကျမတို့ကmanage လုပ်ရမယ်စီမံရမယ်ဖြစ်တယ်ကျမတို့ကစိတ်ဖြစ်စီရဲဆိုတော့1နဲ့လဲ1နဲ့တလို့1တိုင်းလဲ1လက်တာလို့ပေါ့နော်အရန်ကိုမှအဲ့လိုမျိုးပေါ့ over acting နေမဖြစ်ဘဲနဲ့ဖျားလက်ကိုအပ်ပြီးတော့မှစိတ်ကိုငြိမ်သက်ခြင်းနဲ့ထားမယ်ဆိုရင်ကျမစိတ်ဖိစီးမှုတွေပေါ့နော်ဘယ်လိုမျိုးကို release လုပ်ရမလဲဆိုတာလေးကိုလည်းဗီဒီယိုလေးတွေပြန်တင်ပေးမယ်နော်စိတ်ဖိစီးမှုတွေကိုကျမတို့တတိထားမှာဖြစ်တယ်တဲ့နောက်တစ်ခုကဘာလဲဆိုတဲ့အခါမှာကျမတို့ကောင်းစွာအိပ်ဆက်အနားယူရမှာဖြစ်တယ်လူတစ်ယောက်ကအနည်းဆုံးပေါ့နော်ဒီအရွယ်ရောက်လာတဲ့သူဆိုရင်9နာရီနေမှ9နာရီအထိပေါ့ကျမတို့အိတ်ချိန်ရှိရတယ်ကလေးလေးတွေဆိုတော့ဒီထက်မကအိတ်ချိန်ပိုရပါတယ်ပေါ့နော်ဒါကြောင့်မလို့အိတ်ချိန်မလုံလောက်ခြင်းကလည်းကျမတို့နှလုံးသားလေးကိုထိခိုက်ပါတယ်နော်ဒါကြောင့်မလို့အိတ်ချိန်လုံလောက်အောင်ပေါ့နော်ဘယ်လောက်ထိအိတ်ဆက်နားယူလဲဆိုတာလည်းပဲကျမဗီဒီယိုလေးတွေတင်ပေးမယ်နောက်တစ်ခုကပါလဲဆိုရင်ပေါ့နော်ရေကိုလုံလောက်စွာတောက်သုံးပါပေါ့နော်ကျမတို့ကရေနဲ့ပဲပေါ့နော်ဒီခန္ဓာကိုယ်ကြီးကဖွဲ့စည်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ရေကိုလုံလောက်စွာတောက်သုံးဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုကပါလဲဆိုရင်ပေါ့နော်နောက်ဆုံးချက်ကလေးရတော့ပေါ့နော်အထူးသဖြင့်အသက်ကြီးပိုင်းတွေပေါ့နော်သူတို့ကတော့ခန္ဓာဗေဒမှာပေါ့နော်သူတို့ကစီးကြိုးတွေသွေးတိုးတွေကြောက်ကတ်တွေပေါ့နော်ဒီခန္ဓာပိုင်းဆိုင်ရာမှာအနှဲငယ်ချုပ်ယွင်းချက်လေးတွေရှိတယ်ဆိုရင်တော့ဒီကျမ်းမာရေးရဲ့စစ်ချက်ကလေးတွေပေါ့နော်ကောင်းကောင်းယူပြီးတော့မှကောင်းကောင်းကုသဖို့အရေးကြီးပါတယ်ပေါ့နော်ကိုယ့်ရဲ့အားနည်းချက်တဲ့ကျမ်းမာရေးရဲ့အားနည်းချက်ကလေးတွေကိုလျှို့ရှုလို့မရပါဘူးเนาะဒါကြောင့်ဒါလျှင်ပေါ့နော်ဒီကောင်းမွန်တဲ့ဒီနှလုံးသားလေးကိုကျမတို့ရေရှည်တည်တံ့ခိုင်မြဲဖို့ရအတွက်ဆိုရင်တော့ပေါ့နော်ကျမတို့ကောင်းမွန်စွာဒီဟာမျိုးစီဇန်လေးတွေနဲ့လှုပ်ဆောင်မှုအတွက်အင်မတန်မှအရေးကြီးတာဖြစ်ပါတယ်နော်ဒါကြောင့် long life kitchen long life living မှာပေါ့နော်ပါဝင်နေတဲ့မိသားစုတွေအားလုံးဒီကနေ့မှစပေါ့နော်ကျမတို့နှလုံးသားလေးကိုအပေကဲသို့ကျမ်းမာအောင်ပေါ့နော်နေထိုင်စားတော့သွားလာပြီးတော့မှစိတ်နေသဘောထားရမလဲဆိုပြီးမှပြန်လဲပြီးမှပေါ့နော်ဗီဒီယိုတစ်ပုဒ်ပြီးတစ်ပုဒ်နဲ့ကျမတို့လေ့လာပြီးတော့မှသင်ကြားသွားမှာဖြစ်ပါတယ်နော်ရောက်စီတိုင်းအသက်ရှည်ကျန်းမာလှပပျော်ရွှင်တဲ့ဘဝလေးပိုင်ဆိုင်နိုင်ကြပါစေနော်